အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကတော့ Home Chi Showroom ထပ်ပြီးတော့နောက်တစ်ခေါက်လာပြီးလေ့လာတာဘာလေ့လာရလဲဆိုတော့ EQM 5ပေါ့နော် Home Chi ရဲ့ Pure EV စီရင်ကားလေးကိုလာပြီးလေ့လာအဲ့တော့ကျွန်တော်တို့လိုက်ပြီးတော့ကြည့်လိုက်ပါ Home Chi ရဲ့ EQM 5 Pure Electric EV ကားလေးက Battery Capacity ဘလောက်ပါလဲဆိုတော့54 kWh ပါနည်းလဲမနည်းလုံးဘူးများလဲမများဘူးလုံးဝကြားထဲမှာပေါ့နော်ကားရဲ့အရှိက5မီတာလောက်ရှိတယ်15ဗီဒီဘာလောက်ရှိတယ်ကျွန်တော်အရှိတ်ဗီဒီယိုမှာပြောခဲ့တယ်လို့ပဲဒီကားရှေ့ရုပ်ကလုံးဝသိပ်ပံဒီဇိုင်းငကိုမူရင်းဒီဇိုင်းပေါ့နော်ဒီရှေ့ share ဒီဇိုင်းရယ်နောက်ပဲဒီအရှိတ်ကနှာလိုင်းလေးရယ်ကိုဒါသူကအပြောင်းလဲမရှိဘူးအခုဒီမီးလုံးတွေမှာဆိုလို့ရှိရင်ဒီနေရာလေးတွေကတော့မီးမပါဘူးဒါပေမဲ့ပြန်တက်လို့ရဒီမှာမီးပါတယ်ပြီးရင်သူ့ရဲ့မီးလုံးကဒီနေရာမှာတခုတ်ရှိတယ်မီးလုံးအကြီးအသေးကသူကဒီနေရာမှာပဲဒါကြောင့်ဒေးလိုက်သဘောမျိုးပေါ့နော်ဒါပေမဲ့နောက်ထပ်ဒေးလိုက်ကိုဒီမှာထပ်တက်မှဆိုလဲတက်လို့ရနောက်ထပ်တစ်ချက်အနေနဲ့ကျွန်တော်မဖြစ်မနေပြောရမယ့်ဟာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့အားသွင်းတဲ့ခေါင်းပေါ့နော်ဒါကျွန်တော်မြင်မှုမြတ် EV ပဲမှာတစ်ခါမှမမြင်ဘူး DC only ပဲပါတာ AC လုံးဝမပါဘူး GPD only ပဲပါတာဒီကားကြီးကအိမ်မှာအားသွင်းလို့မဟုတ်ပဲနဲ့ charging station only ပါပဲအားသွင်းလို့ရလားဆိုတော့မဟုတ်ပါဘူးသူ့ရဲ့ original မှာကွာကိုကားဝယ်လို့ရှိရင် adapter တစ်ခုထည့်ပေးတာအဲ့ဒါကသူအိမ်မှာ socket လေးတစ်ခုနဲ့တက်လိုက်ပြီးလို့ရှိရင်ဒီ DC ခေါင်းပေါ့နော် DC ခေါင်းကိုပြန်ပြီးအသွင်းလို့ရအောင်ထုတ်ပေးတာရှိတယ်7 kW charger ပေါ့ level 2 charger သဘောမျိုးပေါ့ဗျာအဲ့လိုမျိုး adapter နဲ့လုပ်ပေးတာရှိတယ်အဲ့ဒါပြီးရင်ကျွန်တော်နောက်မှာကြာရင်ပြောင်းဒီ charger တွေပါကိုအိမ်မှာလာပြီးတက်ဆင်ပေးတာဒီ Home Chi ရဲ့ adapter service တရားနေကိုလာတက်ဆင်ပေးတာလုံးဝ FOC ပါပစ္စည်းပေါ်လက်ခါကို FOC လို့သိတာအဲ့ဒါတော်တော်မိုက်တယ်နောက်ထပ်တစ်ချက်အနေနဲ့ဆိုလို့ရှိရင်စီရန်ထဲမှာဒါ ground clearance တော်တော်လွတ်တယ်လို့ပြောလို့ရတဲ့အနေအထားရှိတယ်235 50R 78ပေါ့နော် range က78ကိုသုံးလာတာဆိုတော့သူ့ကား size နဲ့ range size နဲ့ကတော်တော်လေးမိုက်ဒီ EV ကားကြီးအကုန်လုံးရဲ့ battery ကဒီအရှိဘင်းရဲ့နောက်ဘင်းရဲ့ဂျားထဲမှာပဲရှိတယ် side battery protection ဆိုပြီးတော့သူကပို့ပြီးတော့မာကျောအောင်လို့သူလှုပ်ပေးတာရှိအဲ့တော့ဒီကားကိုလူရဲ့ပို့ပြီးစိတ်ချလက်ချနဲ့စီးလို့ရတာပေါ့အခုဒီမှာဒီဘေးတိုက်လာကြည့်လိုက်တော့မှဒီကားအရှိရာပို့ပြီးပြီပါလေတာတော်တော်ရှိတာပဲသူက DC charger ဆိုပေမဲ့ဒီမှာ GPD ခေါင်းရဲ့ DC charger အိမ်မှာအသွင်းမယ်ဆိုရင်ဒီ socket လေးနဲ့ဒီမှာဒါအိမ်မှာတက်ရမယ် socket ဒါအမခေါင်းဒါအဖိုခေါင်းဒါကိုတွဲလိုက်လို့ရှိရင်ရပြီပြီးလို့ရှိရင်အိမ်မှာဒီဆက်နဲ့အသွင်းရုံပဲဘာပြဿနာမှမရှိဘူးအခုသူတို့စီက customer တွေအကုန်လုံးလည်းဒီတိုင်းပဲအိမ်မှာအသွင်းနေတာနောက်တစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ပုံမှန်သုံးနေကြGPD ကိုဒါ level 2ပေါ့နော် level 2ခေါင်း level 1 2တွေခေါင်းပေါ့အဲ့ခေါင်းနဲ့ဒီ socket နဲ့ဒီမှာတက်လိုက်ရင်လည်းရဒါဆိုရင်ကားအသွင်းလို့ရနောက်ဘုံအကြောင်းကိုပြောရမယ်ဆိုလို့ရှိရင်မီးလုံးဒီဇိုင်းကတော်တော်မိုက်တယ်ဒီဘက်ကလည်းအချွန်လေးအရှိ့ကလည်းအချွန်လေးဒီအောက်ကလည်းအချွန်လေးသူရံပုံစံမျိုးလို့အချွန်ဒီနေရာမှာ EQM 5ဆိုတဲ့စာလေးပါတယ်ဖုန်းချီ logo လေးပါတယ်တော်တော်ဥကျဲတယ်ထဲမှာကျွန်တော်စဉ်းစားနေတော့ခေါင်း2အိတ်နဲ့3အိတ်တခုခုပဲတရားပေါင်းစမ်းစာရဲအရပြောမယ်ဆိုရင်433လီတာစမ်းတယ်လို့ရေးတာโอเคအဲ့တော့ရှင်းကောင်းပါကြည့်ဟုတ်ချီရဲ့ EQM 5လေးက NEDC range မှာဆိုလို့ရှိရင်431 km ရတယ်လို့ပြောတာလေအခုဘက်ထရီက 92% ရှိတဲ့အချိန်မှာ तू က396 km ဆိုတော့ဖြစ်နိုင်တယ်ပေါ်ပဒံမပါဘူးကြီးနဲ့ကားထဲဝင်ပြီး brake နင်းလိုက်တာနဲ့ stand by ဖြစ်သွားပြီဒီဘက်ဘေးနေရာမှာပဲအမှန်ချိန်ညာရမယ်ပြီးလို့ရှိရင်အပေါ်မှာ mirror heating ပေါ့နော်မှန်ဟိုအပူပေးတဲ့ဟာတွေပါရဒီဘက်ဘေးထဲမှာပဲအကုန်လုံးပါတယ် aircon တွေပါတယ်အကုန်လုံးကဒီအလေက infotainment screen ထဲမှာပဲအကုန်လုံးထည့်ပေးတာဒီကားရဲ့ luxury ကားတွေကဒီ aircon temperature ကိုဘယ်ညာတတ်တတ်စီထားရလို့ရတယ် sink slope ပြီးတော့တူတူထားလဲရတယ်ဒီကားကကျွန်တော်ပြောပြောနေကြလို့ပဲတစ်သေးစီးတဲ့ကားဘာဖြစ်လို့လဲဆိုတော့ဒီရင်မောင်းဘက်မှာကြတော့စီမော်တာမဖြစ်ဘူးဥပမာဒီလိုရွှေ့ရဒီလိုရွှေ့ရတာကျွန်တော်ရက်ဒါ9ဗီ30ရှိတယ်9ဗီ30မှာလုံးဝချောင်ချောင်ချီချီเนาะကျွန်တော်ဆက်တင်ခုံအနေထားကျွန်တော်လောက်ထားတာပြီးရင်ကျွန်တော်နောက်ခန်းနဲ့ဝင်ပြအောင်ကျွန်တော်ဘလောက်လွတ်သေးရဲဆိုတာဖုန်းလေးပိုင်းထားလို့ရဒီညမှာလည်းဖုန်းထားလို့ရတယ်ဒီညမှာလည်းထားလို့ရတယ်မပြီးသေးဘူးဒီလိုလှန်လိုက်အောင်ဒီရက်မှာလည်းပစ္စည်းတွေထပ်ထည့်လို့ရတယ်မပြီးသေးဘူးဒီမှာအကျယ်ကြီးပဲဒီမှာဒီမှာဒီမှာဒီညမှာပစ္စည်းတွေထားလို့ရတယ်ဘာဖြစ်လို့အဲ့လိုမျိုးထားပေးတာလဲဆိုတော့ dashboard အောက်မှာမရှိတော့အကန့်မရှိတော့ luxury စံစံပေါ့ဗျာသူကထိုင်တဲ့လူချောင်ချောင်ကြီးကြီးဒူကောင်းချောင်ချောင်ကြီးကြီးထိုင်လို့ရအောင်လို့သူကဒီနေရာမှာဘာမှမထားဘဲနဲ့ပစ္စည်းထားတဲ့နေရာကိုအလဲကိုရွှေ့လိုက်လုတ်တယ်လုတ်ပေါက်ကကြီးဒီဘက်ကျတော့စီမော်တာအဲ့ကြောင့်ကျွန်တော်ပြောတတိယစီးတဲ့ကားလို့ဒီဟာတွေကလဲတာတွေနော်ဟပ်ပလတ်စတစ်တွေမဟုတ်ဘူးဒီဟာတွေကလဲတာတွေ
ဒီများဒီဇိုင်းဖော်တာလေးလည်းတော်တော်လေးလာတယ်။အဲကွန်လေးပေါက်အလဲမှာကျန်တာတွေကတော့ဒါကားသီးမှာ EV ကအခုနောက်ဆုံးပေါ်ကားတွေမှာပါနေရပုံစံနေတဲ့အတိုင်းပဲ signal ရဘယ်ဘက်မှာ wifi ညာဘက်မှာဒီအလဲကနေပြီးတော့ control တွေလုပ်လို့ရမယ်ဖုန်းခေါ်တာတွေ bluetooth နဲ့ချိန်တာတွေဒါတွေအကုန်လုပ်လို့ရတယ်။ gear dan ဒီဇိုင်းကလုံးဝမပြောင်းဘူး။တခြားမြန်မာပြည်ကိုရောက်ဖူးတဲ့ကားတွေအကုန်လုံးရဲ့ gear dan ကလည်းဒီပုံစံပဲအခုလည်းဒီပုံစံပဲအဲဒီဇိုင်းလေးကမိုက်တယ်အဲ့မှာတခုထူးခြားလေးပြောပြရရှိရဒီဆိုရင်တော့ဘာမှမသိတာဘူးเนาะ reverse ပေါ့အာကိုထဲလိုက်လို့ရှိရင်ကြားလားမသိတောင်းတောင်းတောင်းနဲ့အလံပေးတဲ့အတန်လေးကအရှိန်ကနေပြီးတော့ထွက်ပြီးအင်ဂျင်မပါတာဖြစ်တဲ့အတွက် notice ဖြစ်အောင်လို့အဲ့အတန်လေးထည့်ပြတာကျွန်တော်အဲ့တခုကတော့သဘောကျတယ်ကဲနောက်ခန်းအလဲကိုရောက်ပြီကျွန်တော်ပြောပါတယ်လုံးဝအကျိကြာနည်းနည်းလုံးအကျိမဟုတ်ဘူးမကြီးဘူးတပေးလောက်လွတ်သေးတယ်ကျွန်တော်ဒူအောင်ခေါင်းမွေးလေအခုနှလမ်းမသုံးလမ်းမလားလွတ်သေးတယ်ရောင်းအင်ကုန်းပါတာဖြစ်တဲ့အတွက်ရှေ့ကလူတော့ဟာဒီ fast food လေးတင်ပေးပါဦးလို့ဘောင်းညောင်းသွားပြီးတော့အခုညီတောင်းစီရမလို့ဒီမှာကိုကနဲ့ကိုလှုပ်လိုက်ရုံပဲအာပြီးတော့ဒီမှာ ambient light ပါတယ်အဲ့ဒါလေးလည်းတော်တော်လေးသဘောကျတယ်ဘယ်လိုပဲဖြစ်ပြန်ညာဘက်တွေပါရောက်ရင်ဒါလေးဖွင့်လာလို့ရှိရင်ဒါမသိရင်အလင်းညံနေပြီပါရောက်နေတယ်လို့မျိုး ambient light ဒီမှာလက်ကင်ခွင်းပါတယ်ဒီမှာချိတ်လေးပါတယ်ဘာလို့ရမလဲဆိုတော့မှ body တွေတထေးတွေပါဆိုရင်အုတ်ထုတ်လေးပါဒီမှာချိတ်မယ်အဲတထေးကြော်တွေပါဆိုရင်ဒီမှာပဆိုင်လေးချိတ်ထားမယ်သူလက်တင်ခေါ်နည်းနည်းတော့စားတယ်။အဲနဲ့တော့လက်တင်ခုံယူမို့ခဲပြီးအဲဒီမှာဒီလိုစီးမှာကပ်ခိုးတာလေးပါလေးထပ်ပြီးတော့ဒီအလဲမှာဖုံးထားမယ်ပြီးရင်မကျေနပ်သေးဘူးလား။မာပစ္စည်းတွေထပ်ထည့်တာလို့ရတယ်။ပြီးလို့ရှိရင်ဒီအပေါ်မှာလည်းပစ္စည်းတွေပါထပ်တင်ထားလို့ရပြီ။ဒီခေါင်းရဲ့အနောက်နေရာပေါ့နော်ကျွန်တော်စလုံးနေရာပုံမှန်ဟိုထားနေကြနေရာတိုင်းပဲဒီနောက်မှာနေရာရှိသေးတယ်ပစ္စည်းတွေပါထပ်တင်ထားလို့ရသေးတယ်။ပြီးရင်ဒါတို့ဒီတိုင်းလေးပဲနော်တတလေးတင်လိုက်ရောတော်သူမောင်းလေးနဲ့ပြန်ဝင်သွားတာမော်တာကြီးပါတော့မဟုတ်ဘူးအတကုံကြီးလိုကြီးတွန်းပြီးတော့ထည့်စရာမလဲအလဲမှထိုင်မင်တော့ပိတ်ပိုက်မှာမို့ဒါမဲ့ဗျာတထေးကြီးစီးရတယ်ဒီလားဒီအလဲမှာဘာကိစ္စထိုင်မှာထိုင်မယ်ဆိုတော့ထိုင်လို့ရတာပေါ့ဗျာဒါမဲ့ဟိုတက်တောင့်တက်တာဘေးကခုံတော့မရှိဘူးကျွန်တော်အနေနဲ့ကတော့ဒါမျိုးလေးပဲကြိုက်တယ်တော်တော်ကြိုက်နေပြီဒီကောင် EV ပိုက်လော့ကြီးမောင်းရင်အရှိမ EV ပိုက်လော့အောင်မောင်းအဲဒီမှာကိုကထိုင်မထားလို့မထားကြည့်ဒါမထားလို့လည်းမရအောင်အဲ့တော့ကျွန်တော်တက်ဆွဲသွားမောင်းဒါဆိုရင်ဒါအရှိမတက်ဆရိုက်လုပ်ဖို့အတွက်ကာနစီထုတ်ပေးတာဖြူစီအမဲစီအဲ့တော့ဖြူစီရမလားမဲစီရမလားဆိုတော့ဝေကွဲမရညီပဲထီးပေါ့နော်အဲ့တော့ဒီကားတော့ဟောဒါအမဲတော်ဟာအမဲတော်ပါလားအမဲပဲသွားလိုက်တော့ဦးကားပေါ်စပြီးတော့တက်ပြီးမောင်းလာတဲ့အချိန်ကာလမှာသူက driver mode ကနှစ်ခုပဲပါတယ်ငင်းငင်းရောင်းနေသွားသူဒီမဟုတ် battery စားတတ်အောင်သွားဒါပဲဒီမှာ eco ရဲ့ standard ရဲ့နှမျိုးပဲပါတယ် auto brake system တွေပါပါသေးတယ် front consulting assist တို့ပါတော့မှာ sensitivity တွေပါ low တွေ median တွေ height တွေကျွန်တော်တို့ change လို့ရတယ်ပေါ့နော် speed limit 180တွေပါဒါတော့ပါတာလည်းကောင်းတယ်မပါတာလည်းကောင်းတယ်เนาะချက်တော့မှမအောင်ဆိုလို့ရှိရင် net speed limit 180တွေပါเนาะအဲ့မှာစောင့်ခဲ့ရပြီသူကအမှတ်တရလေးရှိဒီကားက top speed 160 km per hour ရတယ်လို့ရေးထားတယ်။နောက်တစ်ချက်က acceleration အနေနဲ့100 km per hour ကို4စက္ကန့်နဲ့ရောက်တယ်လို့ပြောတယ်။နင်းနင်းကြည့်လိုက်เนาะအဲ့တော့ဘီနာဓာတ်ဆရာတို့ခိုင်လား။ဘာလဲဆိုတာခိုင်ရမှာတော့လို့တော်တော်ရောက်တယ်နော်။အင်းနောက်တယ်နော်။အင်းမောင်းတဲ့ feeling အထက်ဒီကားမှာလေကျွန်တော်ကထိုင်စီးတဲ့ feeling ကိုပို့ပြီးတော့စမ်းကြည့်ကြတယ်အားကြောင့်မလို့ EV Pilotgy ကိုခေါ်လာတယ်ခေါ်လာပြီးတော့ရှင်းသားကြရင်ဒီနေ့ကျွန်တော်နေရာချိန်မှာကျွန်တော်နောက်မှာသွားထိုင် infotainment screen ထဲမှာကျွန်တော်ကြည့်လိုက်တော့ DVR ဆိုတာပါအဲ့ဒါဘာလဲဆိုတော့ဒီ format ကလေ black box ပါပြီလား black box ကဒီမှာ memory card စိုက်လိုက်လို့ရှိရင်ဒီမှာအကုန်လုံးတောက်လျှောက် record လုပ်နေမှာဓာတ်ပုံတွေပါလည်းပြန်ရထားလို့ရတယ်အဲ့တော့သူက built in black box ကပါပြီလားထပ်ပြီးတက်စရာမလိုဘူးပေါ့ဗျာ။ဘာ comfortable and safe ထဲမှာဘာပါလာလဲဆိုတော့ rear seat belt reminder ပေါ့နော်။နောက်ကထိုင်တဲ့လူထိုင်ကိုကပတ်ပတ်လာမပတ်လာဟိုဒီမှာအလန်းပေးမှာဟိုအဖွင့်ပိတ်ကျွန်တော်ကစားလို့ရ။ဝိုင်းကိုပတ်ကြည့်တဲ့အချိန်မှာတော့ဆိုးဗျာ။ကားကြီးတယ်လို့မခံစားဘူး။တကယ်တမ်းအပြင်မှာကျင့်ကားအကြီးပဲနော်။ဒါအရှိရ15ဘီလောက်ရှိတယ်။တော်တော်size ကြီးတဲ့ထဲမှာပါတယ်တကယ်အဝိုင်းတွေပါပြီးပတ်ကြည့်လိုက်တဲ့အချိန်မှာမိုက်တယ်ကကိုယ့်လက်ထဲမှာအတသာလေးပဲအကုန်ပါသွားတာခုံးတယ်လေမိုက်အဲပေါ့ပေါ့တီတီမဟုတ်ဒါတော့နောက်ခန်းမှာဇိမ်နဲ့ထိုင်တဲ့အခန်းပဲပါတယ်အရန်ခေါင်းသွားပါပြီတကယ်ကျဲတာဗျာပြန်ဒီမှာနင်းနင်းတော့အကျိမ့်မဟုတ်တော်တော်ကျဲတာဒါတော့ကိုမတော့ခုံးအရှိတူရလို့ပေါ့နော်
ကျွန်တော်အရက်လောက်ခုနအနေထားလိုက်ဆိုရင်တော့မဒါတော့ကြည့်အောင်ပါစင်းစားကြည့်လဲကျွန်တော်ဒါခုံလုံးဝနောက်ဆုတ်ပြီးထိုင်နေတာနောက်မှထိုင်ရတာဗျာဒီလား round angle ပါတာဖြစ်တဲ့အတွက်တော်တော်တောက်တောက်တတာဖြစ်တယ်ရှေ့ရလေအနောက်ကိုရောက်มาရပါတိတ်ပူရမလို့ပြီးတော့တော်တော်အသက်ရှူချောင်းနေတာအကျယ်ကြီးဗျာကားဒီမှာကြည့်အောင်ဒီလိုကြီးဟုတ်လားလေသာစီတီးကြီးပဲအဲ့ဒါလည်းထိုင်လို့လည်းကောင်းတယ်တတ်နိုင်ရှင်းရှင်းလည်းဖြစ်တယ်ပြီးရင်ဒီကားက air bag 6လုံးပါတယ် safety အတွက်လည်းတိတ်စိတ်ပူရမလို့ mic အဲ့ဒါချက်ကနော်တကယ် luxury ya နော် luxury ရဲ့ elegant သူဆောင်ဖို့အတိုင်းပဲ mic ဟဲ့ကပ်ခိုးတာလေးနော်ဗာတဲ့ရေဘူးထဲထားလိုက်ခဏဒီလိုနောက်မှာခြေစမ်းလက်ဆန့်တော်တော်ကြီးနေလို့ရတယ် highway ဘာကြီးသွားမယ်ဆိုရင်ဒါတတော်တတာတော်တော်ရှိမဲ့အနေထားမှာရှိတယ်ဒါပေမဲ့လေးယောက်ပဲသွားရင်တော့ပိုကောင်းမှာပေါ့နော်အကြေးအလဲအလူပိုင်းတော့နည်းနည်းလေးသူထိုင်ရတာနည်းနည်းလေးခက်လိမ့်မယ်ဒီမှာပစ္စည်းထားဖို့နေရာကြီးတော်တော်များတာအဲ့တော့ showroom ပဲပြန်သွားကြပါမယ်ဗျာဒီဗီဒီယိုလေးအနည်းချုပ်ကိုပြောရမယ့်အချိန်ကိုရောက်လာပြီဒီကားက luxury အရန်ဆန်တယ်အဲ့ဒါအကြိုက်ဆုံးပဲနောက်တစ်ချက်က shape မီးလုံးနဲ့နောက်မီးလုံးရုပ်အရန်ကြိုက်တယ်အခုမှမီးလုံးကိုပေးချာပြည့်ကြည့်မိတာနောက်မီးလုံးရုပ်လေးရလေတော့ကဒီဇိုင်းမိုက်တဲ့စော်လေးတယောက်ရဲ့ဒီလိုမျက်ခုံးလေးနဲ့တူအဲ့လိုမျိုးလေး shape မီးလုံးကတော့ဒီ daylight လေးအဲပြည့်ွားရင်တော့ပို့ပြီးတော့မိုက်ွားလိမ့်မယ်အခုတော့ဆရာတော့တိတ်နည်းနည်းလေးအဲ့ဒါလေးလူနေရလို့ကျွန်တော်အနေနဲ့ခံစားရတယ်သူ့ရဲ့ acceleration က4စက္ကန့်နဲ့တကယ် 100 ကီလိုမီတာကိုရောက်တာအရှုပ်လို့မရအောင်ကျွန်တော်ခုက feel တွေမောင်းချလိုက်တာတက်ကနေပြေးသွားတာတကယ်၄စက္ကန့်ပဲကြာ။ तू ကဒါကိုထဲ့တာမပြောထားတာပေါ့နော်။ तू က luxury စံနေဆိုတာကိုပဲဖော်ပြချင်တာ။သို့ပေမဲ့သူ့ကားကတကယ်တမ်းကတော့ top speed ပါပဲ။တော်တော်လေးမိုက်တယ်။ top speed ကို160 ठी လည်းပေးထားတယ်။ဆိုတော့ဆက်နေရင်နင်းလို့သွားအောင်မဲ့သဘောတရားမှရှိတယ်။ cargo space ကလည်းအကျယ်ကြီးပဲ။ဘာမှပြောစရာမလိုဘူး။ ground clearance လည်းတော်တော်လေးကိုလွတ်တယ်လို့ကျွန်တော်ပြောလို့ရတယ်။အဲ့ဒါကြောင့်မို့လို့ဒီ Hongqi ရဲ့ EQM 5ပေါ့နော်။ PHEV ကိုလာပြီးတော့စမ်းသပ်မောင်းနှင်ခြင်းနဲ့ဆိုရင်အမှတ်352 T လမ်းပေါ့နော်။ Hanauri Y&D မှာ Hongqi showroom ရှိပါတယ်။အဲ့မှာလာပြီးတော့စသက်ဆုံးသံမေးမြန်းလို့ရပါတယ်။ဖုန်းနံပါတ်အနေနဲ့ဆိုရင်39 965 965 3033ကိုစသက်ဆုံးသံမေးမြန်းလို့ရပါတယ်။ဖိတ်ပြောအောင်